ဒါကတော့ဆိုးမြုပ်လေကောင်မှာရှိတဲ့ဝေယုံတော်တနေရာပါကျွန်တော်မြင်တွေ့ရသမျှအแทမှာဆိုးမြုပ်လေကောင်မှာရှိတဲ့အကြီးဆုံးဝေယုံတော်လို့ဆိုရမှာဖြစ်ပါတယ်ဝါပင်ဝေယုံပင်နေဟာကိုရီးယားမှာအင်မတန်မှတ်မြင်ရခဲပါတယ်ဝါနဲ့ပြုလုပ်ထားတဲ့အရာတွေဟာလည်းအင်မတန်မှတ်ဈေးကြီးပါတယ်ဒီဝေယုံတော်ကိုဖြတ်သွားလို့ရှိရင်ငှက်ဒီရဲ့အတန်ကိုလည်းကြားရမှာဖြစ်ပါတယ်ဆိုးမြုပ်လေကောင်ထဲမှာဒီလိုဝယုံတော်ကိုထိမ့်သိမ့်ထားတာဟာလည်းအင်မတန်မှအတူယူစရာကောင်းလှပါတယ်ကျွန်တော်လည်းအတူအနေငယ်ကြည့်ရအောင်